ကျမ်းမာရေးကောင်းသူတွေတောင်စေစုနှစ်တစုကိုကြော်ဖြတ်တိုင်းကျွတ်သား100ခန်းတို့အထိဆုံးရှုံးသွားတဲ့တွေဆိုတာသင်သိပါသလား Ensure Go အစ်စ်ကိုတောက်ကြည့်လိုက်ပါအထူးကောင်းမွန်တဲ့ပါဝင်ပစ္စည်းဖြစ်တဲ့ HMB ကအာဟာရဓာတ်ကိုပြည့်စုံနေပါတယ် Ensure Go အစ်စ်ပါရှစ်ပတ်အတွင်းမှာခွန်အားတွေတိုးလာ Manchester United အသင်းရဲ့ယာယီမန်နေဂျာယာဒူးအတွက်အစဉ်ဝင်းကနဲ့ Michael Carrick တို့ကရေပန်းအစားဆုံးဖြစ်လာခဲ့ပါတယ်အင်္ဂလန်ထိပ်တန်းကလပ်ပေါ်တူဂီသားမန်နေဂျာဟိုဆေးမော်ရင်ဟိုကိုယာဒူးကနေရုတ်တရက်ထုတ်ပယ်လိုက်ပြီးတဲ့နောက်အခုဘောလုံးရသည်ကုံဆုံးတဲ့အချိန်တည်းအသင်းကိုယာယီထိန်းချောင်းမိမဲ့မန်နေဂျာတဦးခန့်အပ်ထားမယ်ဆိုပြီးတော့ကြေညာခဲ့ပါတယ်။အဲယာယီမန်နေဂျာယာဒူးအတွက်အာဆင်နယ်မန်နေဂျာဟောင်းဝင်းကားနဲ့ United ရဲ့လက်ရှိနေပြအဖွဲ့ဝင်တဦးဖြစ်တဲ့ Carrick တို့အပြိုင်ရေပန်းစားနေရပါ။ဝင်းကားဟာအင်္ဂလန်ပရီးမီးယားလိဘောလုံးလောကရဲ့ဝါအရင့်ဆုံးမန်နေဂျာတဦးဖြစ်ပါတယ်။သူဟာအာဆင်နယ်ကို22နှစ်ကြာဦးစီးခဲ့ပြီးတဲ့နောက်ပြီးခဲ့တဲ့ရာသီမှာပဲအသင်းနဲ့လမ်းခွဲခဲ့တာပါ။ Carrick ကတော့ United ကစားသမားဟောင်းတဦးဖြစ်တယ်လို့လက်ရှိအသင်းသားတွေရဲ့လေးစားချက်ခင်မှုကိုလည်းရရှိထားတဲ့သူပါ။အသင်းတာဝန်ရှိတဲ့သူတွေကတော့ Mourinho နဲ့လမ်းခွဲပြီးတဲ့နောက်ဖြစ်တင်ဆုံးရွေးချယ်မှုတစ်ခုကိုတိုင်ပင်နေစေလို့ဆိုပါတယ်။ Mourinho ဟာ United နဲ့နှစ်နှစ်ခွဲကြာလက်တွဲခဲ့ပြီးတဲ့နောက်အသင်းရဲ့ရလဒ်တွေရှင်းရင်ကြဆင်းလာတဲ့အတွက်လည်းထုတ်ပယ်ခံခဲ့ရတာပါ။United ဟာခါးသီးပြိုင်မဲ့ Liverpool ကိုပြီးခဲ့တဲ့တင်းပတ်ကုံကအရေးနိုင်ပြီးတဲ့နောက်မှာ Premier League အမှတ်ပေးစရာရဲ့အဆင့်6နေရာမှာရပ်တည်နေရလဲဖြစ်ပါတယ်။